မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တပံပြန်လဲကြိုဆိုနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ကိုချင်းစာစိတ်ရှိတော်မေတ္တာစိတ်ဆိုတဲ့ခေါင်းစဉ်နဲ့အတူတူခံယူတည်ဆောက်သွားမှာဖြစ်ပါတယ်ကိုချင်းစာစိတ်ဆိုတာကကိုယ်တိုင်ဝင်ရောက်ခံစားပေးတာဥမာလူတစ်ယောက်ကိုဒီလိုပြောလိုက်လို့သူဘလို့ခံစားသွားရမလဲဆိုတဲ့အရာကိုစဉ်းစားတွေးခေါ်ပေးတတ်တာကိုယ်တိုင်တွိုင်းမှဝင်ရောက်ခံစားပေးတတ်တာကိုကိုချင်းစာစိတ်လို့ခေါ်တယ်လူတိုင်းလူတိုင်းမှာကိုချင်းစာစိတ်ရှိတတ်ဖို့တမာချင်းစာကတွန်တင်တယ်လို့ကျွန်တော်တို့တခြားပညာရဲ့စာအုပ်တွေမှာလည်းအများကြီးတွန်တင်တယ်နော်တရုတ်ပညာရှိကြီးကွန်ဖြူရှက်ဆိုလို့ရှိရင်ဒီလိုပြောတယ်ကိုမလိုချင်တဲ့ဟာသူများကိုတွားမပေးပါနဲ့တဲ့ကျွန်တော်ဂရိပညာရှင်ဆိုကရေတီးကလည်းဒီလိုစကားတခုပြောခဲ့ပူးတယ်။ကိုမကြိုက်တာကိုမနစ်တတ်တာကိုသူများကိုတော့မပြောနဲ့သူများကိုတော့မပေးနဲ့။အဲ့ဒီလိုမျိုးတုံတင်ခဲ့တယ်ဒါပါလေ။ဒါကိုချင်းစာစိတ်ပဲ။ဒါဆိုရင်တမာချင်းစာထဲမှာဘလို့ဖော်ပြရလဲ။တမာချင်းစာထဲမှာလေအဲ့ဒီကိုချင်းစာစိတ်ထက်တာလွန်နဲ့ချစ်ချင်းမေတ္တာစိတ်တခုကျွန်တော်တို့တွေ့ရတယ်။ကျွန်တော်ကျမ်းချက်ဖတ်ပြမယ်။ရှမတေခရင်ခန်းကြီးခွန်အငယ်၁၂ထဲမှာတေချာမှတ်ထားနော်။ကိုတိုင်လည်းဖတ်ရှုကြည့်ပေါ့။ကျွန်တော်ခုဖတ်ပြမယ်နော်ရှမတေခရင်ခန်းကြီးခွန်အငယ်၁၂မှာသင်တို့ဒီကိုနိုင်သူတပားပြုစီလူသည်အတိုင်းသူတပား၌ပြုကြလောဒါကသခင်ယေရှုခရစ်တော်တုံတင်ခဲ့တာနော်အခုနကျွန်တော်တို့ပြောတဲ့ပညာရှင်တွေပြောခဲ့တဲ့စကားတော့အဲ့လိုမလုံနဲ့မလုံနဲ့ဆိုတဲ့အရာကိုပြောတာသခင်ယေရှုခရစ်တော်ကတော့အဲ့ဒီလိုသွားလှုပ်ပါဆိုမှတွန်းအားပေးတာတစ်ခုကကျတော့ခံစစ်တချို့တစ်ခုကတိုက်စစ်သခင်ယေရှုခရစ်တော်ကတိုက်ရိုက်သွားလှုပ်ခိုင်းတာအခုနကျွန်တော်တို့ပြောတဲ့ကိုချင်းစာစိတ်ကကြတော့ကိုမလုံနဲ့တတိထားပါဆိုမှမလုံရမယ့်အရာတတိထားမယ့်အရာကိုတတိပေးတာဒီမှာသခင်ယေရှုခရစ်တော်ပြောတဲ့စိတ်ကချစ်ခြင်းမေတ္တာစိတ်အဲ့ဒီစိတ်ကပါလဲဆိုတော့ကိုနဲ့အမြလူတိုင်းကိုချစ်ပါကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမြချစ်ပါဆိုတဲ့အဲ့ဒီချစ်ခြင်းမေတ္တာကိုဖော်ပြတယ်ဒါကကိုချင်းစာစိတ်ထက်တာလွန်တဲ့အရာပဲညီကိုမောင်တို့ကိုချင်းစာစိတ်ရှိရမှမန်းနေဒါပေမဲ့ဒီထက်တာလွန်တဲ့ချစ်ချင်းမေတ္တာရှိဖို့လုံးဝမမေ့နဲ့ယုံကြည်သူညီကိုမောင်မားတယ်ကိုချင်းစာစိတ်ဆိုတာခုနပြောပြီးပြီကိုပြောလိုက်လို့သူများဒီလိုထိခိုက်သွားပါမလားကိုဒီလိုလှုပ်လိုက်လို့တယောက်ယောက်ကများနာကျင်သွားမလားနော်အဲ့လိုမျိုးကိုမကြိုက်တဲ့ဟာသူများကိုပေးလိုက်လို့ကောင်းပါမလားဆိုမှသူ့အထဲမှာတွိုင်းမှာဝင်ရောက်ခံစားပေးကြည့်တာမတင့်တော်ဘူးဆိုလို့ရှိရင်မလှုပ်ဘူးပေါ့ဒါရီကိုတတိထားရမယ်ဆိုတော့အဲ့တော့ပြောတာငါရဲ့အပြုအမူငါရဲ့အပြောအဆိုငါရဲ့လှုပ်ရဲ့လေးတစ်ခုခုကြောင့်သူများတွေဒုက္ခရောက်သွားမလားဆိုပြီးမှကိုချင်းစာတာအဲ့ဒါကိုချင်းစာစိတ်ဒါတိတ်ကောင်းတယ်ဒါပေမဲ့ဒီထက်တာလွန်တဲ့အရာတစ်ခုကိုသခင်ယေရှုခရစ်တော်မိမောင်းထိုးပြခဲ့တယ်အဲ့ဒါကတော့ကိုကတတိပဲထားပြီးမှမလှုပ်နဲ့မလှုပ်နဲ့မလှုပ်နဲ့ဆိုမှရက်နေလို့ရှိရင်မဟုတ်သေးဘူးတဲ့သွားလှုပ်ရမယ့်အရာရှိတယ်တဲ့အဲ့ဒါတော့ဘာလဲဆိုတော့ကိုကိုသူများဘလို့ပြုတ်စီခြင်းတဲ့ကိုလည်းသူများကိုအဲ့လိုသွားလို့ပါတဲ့ဒီကနေ့ချက်တော်ညီကိုမောင်မားတို့ကျွန်တော်မေးချင်တယ်တင့်ကိုသူများတွေချီးမြောက်စီခြင်းလားဒါဆိုရင်သူများကိုလည်းချီးမြောက်ပါတင့်အချစ်ခံခြင်းလားအချစ်ခံခြင်းသူများကိုလည်းချစ်တတ်ရမယ်တင်ခွင့်လွှတ်ခြင်းတရားကိုရခြင်းလားသူများရဲ့ခွင့်လွှတ်ခြင်းကိုတင်ရခြင်းလားရခြင်းတယ်ဆိုရင်တင့်ကိုပြစ်မှားထားတဲ့သူကိုလည်းတင်ခွင့်လွှတ်ရမယ်တင်လိုက်ခွင့်လွှတ်ရမယ်စကားကောင်းပြောတာကိုတင်လိုချင်လားဒါဆိုရင်တင်ကိုယ်တိုင်လည်းသူများကိုစကားကောင်းလိုက်ပြောရမယ်တံပြန်တက်ရောက်မှုအနေနဲ့သူများကိုလိန်ညာတဲ့သူလုံနေတယ်ဆိုရင်ကိုလိန်ညာခံရမှာပဲကိုလည်းလိန်ညာခံရမှာပဲလူလိန်ဖြစ်သွားလိမ့်မယ်နော်အကျွေးရှိပြီးတော့မှအကျွေးမဆက်ဘဲနဲ့အကြိုက်နေမယ်ဆိုရင်လည်းကိုကတစ္ဆာမဲ့တဲ့သူသူ့ဟာသူဖြစ်သွားလိမ့်မယ်ဒါကကိုရဲ့လှုပ်ရဲ့နဲ့တက်ရောက်မှုကိုဖော်ပြတာကိုကလူလိုက်တက်နေတယ်ဆိုလို့ရှိရင်တော့ကိုမိသားစုကိုပါသူများကလေးစားချိန်မှာကိုခံရမှာပဲလူတက်တမဖြစ်သွားလိမ့်မယ်တရေကြိုင်ကိုလည်းအဲ့ဒီမှာပဲအသက်ဆုံးရှုံးသွားလိမ့်မယ်ဆိုလိုချင်တာကသခင်ယေရှုခရစ်တော်ရဲ့ပေါ်ပြချက်ကကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမျှချစ်ဖို့ဖြစ်တယ်သူများရဲ့အလေးစားခံခြင်းကိုကျွန်တော်တို့ရချင်လားလူတကာငါ့ကိုလေးစားစေချင်တယ်ဆိုရင်ကျွန်တော်တို့လည်းသူများကိုလေးစားရမယ်လူတကာငါ့ကိုစကားပြောတဲ့အခါမှာယိုယိုတီတီပြောစေချင်တယ်ဆိုရင်သူများကိုလည်းယိုယိုတေတေဆက်ဆံရမယ်ဒါကသွားလှုပ်ဖို့တွန်းအားပေးထားတာသခင်ယေရှုခရစ်တော်ကဒါကြောင့်ကျမ်းစာထဲမှာဘယ်လိုပြောလဲဆိုရင်သင်တို့ဒီတဲ့
ကိုနိုင်သူတဘာပြုတ်စေလို့သည်။အတိုင်းသူတဘာ၌ပြုတ်ကြလောတဲ့သူများကိုကူညီစေခြင်းနဲ့ဆိုရင်ကိုလည်းသူများကိုကူညီတတ်ဖို့လိုတယ်ကိုကိုယ်တိုင်သူများကိုကူညီပါလောကကြီးကမှန်တစ်ချက်လိုပဲညီကိုမောင်တို့မတို့လူတွေကလည်းမှန်တစ်ချက်လိုပဲကိုကပြုံးပြရင်မှန်ထဲကလူကိုပြုံးပြမယ်ကိုဒေါသထွက်ပြရင်မှန်ထဲကလူကိုဒေါသထွက်ပြမယ်ဟုတ်တယ်နော်ကိုကကပြရင်မှန်ထဲကလူကိုကပြမယ်ဒါတခင်ယေရှုခရစ်တော်ပေါ်ပြခြင်းနဲ့ချစ်ချင်းမေတ္တာတရားပဲဒါကကိုချင်းစာစိတ်ထက်တာလွန်နဲ့ချစ်ချင်းမေတ္တာတမချင်းစာတအုပ်လုံးထဲမှာလေပညာရှိသမျှအကြီးမားဆုံးကလည်းဒါပဲလို့တခင်ယေရှုခရစ်တော်ပြောတယ်ကျွန်တော်ခုနဖတ်သွားတဲ့ကျမ်းချက်ထဲမှာဘလို့ပြောလဲဆိုတော့တင်တို့ဒီကို၌သူတပားပြုစီလူသမျှအတိုင်းသူတပား၌ပြုကြလောဤပညာကပညာတိကျမ်းနဲ့အနာဂတိကျမ်းတို့၏အချုပ်အချာဖြစ်သည်တဲ့တမချင်းစာတအုပ်လုံးရဲ့ခရိယံအတ္တနာခံကျင့်သုံးလိုက်ရှောက်မှုထဲမှာအမြင့်မားဆုံးကချစ်ချင်းမေတ္တာဖြစ်တယ်တဲ့နော်ချစ်ချင်းမေတ္တာကိုနဲ့အမြသူများကိုချစ်တာကျွန်တော်မေးချင်တယ်ခုနားထောင်နေတဲ့သူတွေတင့်ကိုတင်ချစ်ပါသလားကျွန်တော်တို့ကလေကျွန်တော်တို့ကိုကျွန်တော်တို့အချစ်ဆုံးပဲတိလားဘိုက်တအားစာလာလို့ရှိရင်သူများဘဇက်ထဲမှာထိဖို့နေနေတလားကိုဘဇက်မှာအရင်ထဲတယ်ကိုဘိုက်စာတာကိုနော်တားအိတ်ချင်လာတယ်ဆိုရင်သူများကိုဂယုမဆိုင်နိုင်တော့ကိုအရင်အိတ်လိုက်တာပဲတခုခုဆိုလို့ရှိရင်အနာတရားဖြစ်ပြီဆိုရင်ကိုကိုကိုအမြဲတားဂီယူဆိုင်တယ်ကိုကိုကိုဆိုလို့ချင်တာကလောကလူသားတွေအားလုံးကပထမဦးဆုံးဘဒုအချစ်ဆုံးလဲလို့မင်းကိုကိုကိုအချစ်ဆုံးပါလို့ဖြေရမှာဟုတ်ပါတယ်ကျွန်တော်တို့ကိုကျွန်တော်တို့အချစ်ဆုံးပဲဆိုတော့တခင်ယေရှုခရစ်တော်ကပြောတယ်တင့်ကိုတင်ချစ်တယ်လို့တဲ့အဲ့ဒီလိုမျိုးအချစ်နဲ့သူများကိုချစ်ပါတဲ့အဲ့ဒီချစ်ခြင်းမေတ္တာကတမန်ကျမ်းစာတအုပ်လုံးထဲမှာလူမှုဆက်ဆံရေးပိုင်းမှာပေါ့နော်အမြင့်မားဆုံးသောအရာတစ်ခုဖြစ်တယ်တဲ့ကျွန်တော်ကျမ်းချက်နောက်ထပ်တစ်ချက်ဖတ်ပြအောင်မယ်ရှင်မတ်တဲခရစ်ဝင်မှာပဲเนาะရှင်မတ်တဲခရစ်ရဲ့အခန်းကြီး20နှစ်အငယ်39ထဲမှာထိုမှတပါကိုနှစ်ဆက်ဆိုင်တော်သူကိုကိုနှစ်အမြချစ်လောဟူတော်ဒုတိယပညတ်ဤပထမပညတ်နှင့်တဘောတို့ဤပညတ်နှစ်ပါးတို့ကပညတ်တိကျမ်းဤအနာဂတ်တိကျမ်းရှိသမျှတို့ဤအချုပ်အချာပင်ဖြစ်တည်ဟုမိန်တော်မူပညတ်နှစ်ပါးဖော်ပြတယ်ဒီမှာပထမပညတ်ကအချစ်ပဲဘုသူချစ်ရမလဲဖယားသခင်ကိုချစ်ရမယ်ဒုတိယပညာကလည်းအချစ်ပဲကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမြချစ်ရမယ်ဆိုတော့ဒီကနေ့ကျွန်တော်အဓိကပြောချင်တာကအဲ့ဒီချစ်ချင်းမေတ္တာတရားလူလူချင်းချစ်ရမယ်ချစ်ချင်းမေတ္တာတရားလူတွေကိုချစ်ပါလို့ပြောလိုက်တဲ့အခါမှာငါကငါဘလို့ချစ်လဲဆိုတဲ့အရာကိုမှန်တစ်ချက်လို့ယူပြီးမှလူတွေကိုဆက်ဆံရတာဒါတာတံပြန်တယောက်မှုအင်မတန်ရှင်းတယ်နော်မကောင်းတဲ့ပိုင်းမှာသင်ကသူများကိုတွက်လို့ရင်သင်လည်းမကောင်းတာပဲခံရမယ်ကျမ်းစာထဲမှာပြောတယ်လေစိုက်သည့်အတိုင်းရေးရလိမ့်မယ်ခရိယယုံကြည်မှုမှာလေဟိုဝတ်လေတယ်ဝတ်လေတယ်ဝတ်လေတယ်ဆိုတဲ့စကားလုံးတော့မရှိပါဘူးတော့ဒါပေမဲ့ဝတ်လေတယ်ဆိုတဲ့စကားလုံးနဲ့တူညီတဲ့အရာတစ်ခုရှိတယ်အဲ့ဒီထက်ပိုရှင်းတဲ့အရာတစ်ခုရှိတယ်အဲ့ဒါကတော့စိုက်သည့်အတိုင်းရေးရမယ်ဆိုလိုချင်တာကတင်ပါစိုက်ထိုင်းပါရေးရမယ်တနည်းအားဖြင့်သူများတင်သူများကိုဘလို့လှုပ်ခဲ့ပြီးရင်တင့်ကိုလည်းသူများအဲ့လိုလာလှုပ်မှာသူများကိုမကောင်းကြောင်းပြောတတ်တဲ့သူတယောက်ကလည်းတင့်မကောင်းကြောင်းကိုသူများတွေပြောခံရမယ်။နော်သူများကိုမဟုတ်မကလိုက်လို့တဲ့တယောက်လည်းတရေကျရင်မဟုတ်မကအလုတ်ခံရလိမ့်မယ်။ဒါကမကောင်းတဲ့ဖက်ကနေစဉ်းစားတာ။ဒီကနေ့အဓိကပြောချင်တာကောင်းတဲ့ဖက်ကနေမြင်စေချင်တယ်။သူများကိုကောင်းအောင်လှုပ်ထားပေးတယ်ဆိုရင်တင့်ကိုလည်းသူများကကောင်းအောင်လာလှုပ်စေမယ်။ဒါဖယားစကားနော်ဖယားစကားနော်ဖယားသခင်ကစီရင်နေတာနော်။ဒါကြောင့်သူများကိုကိုချင်းစာစိတ်ရှိရမှမှန်တယ်ဒါပေမဲ့ကိုချင်းစာစိတ်ထက်တာလွန်ပြီးတော့မှသူများကိုကောင်းတဲ့အရာတွေတော့ပြုတ်ပေးရမယ်သူများကိုဘယ်လိုပြုတ်စေချင်လဲကိုကိုတိုင်းသူများကိုအဲ့လိုပြုတ်ပါလို့ခွန်အားပေးနေနိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ဂျေဇုတင်တယ်ကိုတော့ဒီကနေ့မနက်မှလဲကိုချင်းစာစိတ်ရှိဖို့ကိုချင်းစာစိတ်ထက်ကိုနဲ့အမြလူတွေကိုချစ်တတ်ဖို့ရန်နှုတ်ကပတ်တော်အားဖြင့်တန်ရှင်တော်ဝိညာဉ်တော်ဖျားတုံတင်တယ်ဂျေဇုတင်တယ်ကျွန်တော်အသက်တာထဲမှာအားနည်းပါတယ်မစုံလင်ပါဘူးဒါကြောင့်လဲနှုတ်ကပတ်တော်ကိုမနက်တိုင်းမနက်တိုင်းခံယူနေရတယ်ဟောကြားတဲ့သူရောကြားနာတဲ့သူရောတန်ရှင်တော်ဝိညာဉ်တော်ရဲ့ဖေးမှမှုလမ်းပြမှုအလင်းပေးမှုအားဖြင့်ကျွန်တော်အသက်တာတာ၍တာ၍တာ၍ရင့်ကျက်စေပါမိအကြောင်းတိုးတက်စေပါမိအကြောင်းကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမြချစ်နိုင်ဖို့ရင်ကိုတော့တန်ရှင်တော်ဝိညာဉ်တော်ဆက်လက်မဆာခွန်အားပေးပါမိအကြောင်းကောင်းကြီးမင်္ဂလာအရှံပေရတော့သူဖြစ်စေပါမိအကြောင်းကဲတင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖဖခင်အာမင်တယောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့